ကဲကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီနေ့ပြောပြခြင်းနဲ့အကြောင်းအရာပါလဲဆိုလို့ရှင်စနေနေ့မှာခေါင်းလျှော်ရင်မင်းကတော့ကဲ့သို့မျိုးဘဝမှာချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးကံကောင်းစေတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါအဲ့တော့စနေနေ့မှာခေါင်းလျှော်လို့ရှင်တော့ဘဝမှာချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးအိမ်တော်ရေးကံချစ်ချင်းမေတ္တာကံတွေကောင်းတတ်တယ်လို့ရှေ့လူကြီးသူမတွေကဆိုထားပါတယ်အဲ့တော့စနေနေ့မှာကောင်းလျှော်မယ်ဆိုလို့ရှင်တော့ဘဝမှာကြီးတော်သူဖြစ်နေပြည့်စေဘယင်ကတော်ဖြစ်စေနိုင်တယ်တဲ့အဲ့တော့ဒီခေတ်ဒီခါမှာတော့ဘယင်ကတော်တော့ဖြစ်ဖို့ကအင်မတန်ခဲရင်းနေပေါ့နော်အဲ့တော့အခြေအနေကောင်းတစ်ခုကိုဘဝမှာပိုင်ဆိုင်တာမျိုးလင်ကောင်းသားကောင်းရတာမျိုးကိုဆိုလိုခြင်းဖြစ်ပါတယ်အဲ့တော့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်စနေဆိုတဲ့အညံ့နေအဆိုးတွေအဲ့တော့အဲ့ဒီမောဟတွေပူပင်တော့ကတွေအဲ့ဒီဟာလေးတွေငြင်းအေးသွားတာပဲဖြစ်ပါလိမ့်မယ်အဲ့တော့စနေနေ့မှာခေါင်းလျှော်ရင်းလိုရာစုတောင်းမယ်ဆိုလို့ရှင်တော့ကံကောင်းခြင်းဆိုတဲ့ဥစ္စာရရှိပါလိမ့်မယ်အဲ့တော့စနေနေ့မှာခေါင်းလျှော်မယ်ဆိုလို့ရှင်တော့ကိုယ့်ရဲ့မွေးနေ့ကိုယ့်ရဲ့မွေးနေ့ရနေပြီးတော့နောက်တစ်နေ့ရဲ့ပန်းတမျိုးမျိုးကိုကိုယ့်ရဲ့ခေါင်းလျှော်မယ်ထဲမှာထည့်ပြီးတော့လျှော်လို့ရှင်တော့အဲ့ဒါပို့ပြီးတော့ကံကောင်းပါလိမ့်မယ်မိမိရဲ့မွေးနံကတနင်္ဂနွေဆိုလို့ရှင်ရင်တနင်္ဂနွေရဲ့နောက်နေ့သည်သူကတင်းလာဖြစ်ပါတယ်အင်္ဂါသားသမီးဆိုလို့ရှင်အင်္ဂါရဲ့နောက်နေ့တည်ဗုဒ္ဓဘူးပါပဲအဲ့တော့ဗုဒ္ဓဘူးနဲ့ပန်းတမျိုးမျိုးပေါ့အဲဂျာတာပရိရဲ့ sorry ဗုဒ္ဓဘူးသားသမီးဆိုလို့ရှင်ဂျာတာပရိနံပန်းပေါ့ဂျာတာပရိနံပန်းဆိုလို့ရှင်တောက်ကြံနံပန်းပေါ့အဲ့တော့တောက်ကြသားသမီးဆိုလို့ရှင်စနေနံပန်းပေါ့စနေနံစနေသားသမီးဆိုလို့ရှင်တော့တနင်္ဂနွေနံပန်းပေါ့အဲ့ဒါလိုမျိုးထည့်ပြီးတော့လျှော်စေခြင်းပါတယ်အဲ့ဒါဆိုလို့ရှင်မိမိရဲ့အညွန်ပန်းလေးဖြစ်တဲ့ဆိုတဲ့အတွက်ကြောင့်ဘဝမှာထွန်းတောက်ဖို့အောင်မြင်ဖို့ဆိုတဲ့အခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်ဗျာ။ကဲအဲ့ဒါလေးလာပြီးပြောပြတာပါ။ကျွန်တော်ကြော်စရင်ဖတ်အပ်ပါ။အဲ့တော့စနေနေ့မှာခေါင်းလျှော်ဖို့မမေ့ပါနဲ့။အဲ့ဒီနေ့မှာခေါင်းလျှော်ရင်းနဲ့အလိုရှိရာဆူတောင်းပေါ်ဒီချင်းနဲ့စတင်ပြီးတော့ငါရဲ့ဘုံကံတွေကောင်းသွားပြီ။နေညံ့နေသောကုသိုလ်ကံတွေအလုံးကောင်းသွားပြီဆိုပြီးအာယုံပြုရင်းအဲ့လိုခေါင်းလျှော်လိုက်မယ်ဆိုလို့ရှင်တော့မိတ်ဆွေတို့ရဲ့ညံ့နေသောကံတွေလိုချင်သောအရာတွေအားလုံးပြည့်စုံလာပါလိမ့်မယ်ဗျာ။ကဲကျွန်တော်ကြော်စင်းဖန်ပါကျွန်တော်မိတ်ဆွေများအားလုံးကျန်းမာချမ်းသာကြပါစေဗျာနော်။